58နှစ်မြောက် 7 ဇူလိုင်အောင်မြင့်ပွဲအထိမ်းအမှတ်အဖြစ်ဇူလိုင်လ9ရက်နေ့မနက်ပိုင်းကအကြောင်းသားသမဂ္ဂတွေကသမဂ္ဂရင်ပြည်ဒီမှာချီတက်အလေးပြုခဲ့ကြပါတယ်ခင်ငင်းချမ်းသတင်းပေးပို့ထားပါတယ်ရှင်58နှစ်မြောက် 7 ဇူလိုင်အောင်မြင့်ပွဲအခမ်းအနားဖြင့်ဇူလိုင်လ9ရက်နေ့မနက်ပိုင်းကကျောင်းသားသမဂ္ဂတွေကရန်ကုန်တက္ကသိုလ်ထဲရှိသမဂ္ဂရင်ပြည်နီမှာချီတက်ပန်းဝေးချအလေးပြုခဲ့ကြပါတယ်။အားလုံးပါမှမတရိယလို့ပါကိုမေတ္တာပို့တာနော်အားလုံးပဲဒီအဖြစ်မျိုးတွေတော့ဘယ်တော့မှမဖြစ်ပါဘူးဟုတ်လားတို့တမိုင်းမှာရှိခဲ့တယ်မင်းတို့မင်းနိုင်ပါဆန်တော့ဒီဘောတန်းတဲ့ကတန်းတဲ့ကကြတော့သူ့ရဲ့ညီကိုတွေအကုန်လုံးဒီကိုရင်းနေဖေသူမေဘွဲတွေအကုန်လုံးတက်ခံတို့ဗမာနိုင်ငံတမိုင်းအရလို့ဆိုရတာခုမဆိုးတည်နေနော်ဘောရဘာသာနိုင်ငံမျိုးအားလုံးပဲကျန်းကျန်းမှာကျန်းမှာအားလုံးနိုင်ငံတော်ပြည်ဆောင်ရေးမှာအားလုံးဝိုင်းပြီးတော့နော်တမိုင်းကိုတူးဆွားတာမဟုတ်ဘူးတမိုင်းကိုမမေ့ဘူးလို့ပါဒါလေးပါပဲကျန်းတာဘာမှမရှိဘူးနော်1962ခုနှစ်တော်လရင်ကောင်စီကနိုင်ငံတော်အာဏာသိမ်းပြီးတဲ့နောက်မှာတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့နဲ့ကျောင်းဆောင်ကော်မတီတို့ကိုသူတို့စိတ်တိုင်းကျဖွဲ့စည်းခဲ့တာကျောင်းသားတွေကိုဖိနှိပ်တဲ့ကျောင်းဆောင်စီကံ22ချက်ကိုထုတ်ပြန်ခဲ့တာကိုမကျဉ်းနှက်ကြတာကြောင့်ဇူလိုင်လ9ရက်နေ့မှာတက္ကသိုလ်ကျောင်းသားတွေကကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။လုံခြုံရေးတပ်ဖွဲ့တွေဆန္ဒပြကျောင်းသားတွေကိုအကြမ်းဖက်ဖြိုခွင်းခဲ့ပါတယ်။ဇူလိုင်လ10ရက်နေ့နနက်3နာရီခွဲလောက်မှာတော့လုံခြုံရေးတပ်ဖွဲ့တွေကတမိုင်းဝင်ကျောင်းသားသမဂ္ဂအဆောင်အုံကိုဒိုင်နမိုက်နဲ့ဖောက်ခွဲဖြက်ဆီးခဲ့ကြတာပါ။ဖွင့်ချက်ထဲမှာတော့ဒီ58နှစ်မြောက် 7 ဇူလိုင်နေ့တော့ပေါ့နော်ထုတ်တာဆိုရှစ်ဟိုအဓိကအဖြစ်တော့7 July 58နှစ်ဟိုတာမြောက်ခဲ့တယ်ဒီ7 July ကအကြောင်းသားတွေစန့်ကျင်နေတယ်ဒီဆက်ရနာအချိန်ကမြန်မာပြည်မှာအမြင့်မပြတ်သေးဘူးဟိုဆိုရဲဟိုအကြောင်းအရာအဓိကပါဝင်မှာနောက်ပြီးတော့ဒီဆက်ရနာအချိန်အစဉ်အမြင့်မပြတ်သေးတဲ့အတွက်ဒီ2008ဖွဲ့စည်းပုံအောက်ကရွေးကောက်ပွဲနောက်လွှတ်တော်ပြီးနောက်2008ဖွဲ့စည်းပုံကရွေးကောက်ပြီးတော့တက်လာတဲ့အစိုးရရဲ့ဘယ်ဟောင်းမှအားကိုးလို့မရဘူးနောက်ပြီးတော့ဒီအခုလိုမျိုးကျွန်တော်တို့ဆက်ရနေချင်းဆက်ရနေချင်းလက်အောက်ကကျွန်တော်တို့ရဲ့လွတ်မြောက်ရေးကိုကျွန်တော်တို့ကိုယ်တိုင်လက်နဲ့ကျွန်တော်တို့လက်နဲ့ထူးဆက်ရမယ်ဆိုရဲဟာအဓိကပေါ့မှာဟုတ်ကြဆိုးရနေဖြစ်လုံသမားလာကလုံသမားများလောက်ခလက်သာပြေဝရရှိရန်အတွက်ဆောင်ရွက်ပေးရန်လောက်ကန်ခွန့်လက်များဖန်ပြီးပေးရန်လုံသမားများကိုမတရားအလုပ်ထုတ်ပြန်မှုမပြုလုပ်ရန်မပြုလုပ်နိုင်ရန်အတွက်ဆောင်ရွက်ပေးရန်မတရားတိုင်းမဲ့ထားသည့်လေယာဉ်များကိုလုံသမားများထံသို့မြန်ဆုံးပြန်လည်ပေးရရန်ကျောင်းတော်များကျောင်းသားနားလေဆောင်များကိုလုံလောက်စွာဆောက်လုပ်ပေးရန်ဆရာရေအတွက်တွင်းမြင့်ခန္ဓာပြည့်မတရားဖန်ဆီးသည့်လုံသမားလေသမားကျောင်းသားများကိုမြန်ဆုံးလွှတ်ပေးရန်အထက်ပါချက်များကိုလက်တလောကာလအတွင်းမြန်ဆုံးဖြေရှင်းပေးရန်ကျွန်တော်တို့စက်မှုလက်မှုတိုင်မှန်အင်းစိန်ကျောင်းသားများတမကမှလေးနက်ထားတောင်းဆိုလိုက်ဆယ်ဝန်းကျင်လအောင်မြင်ပွဲအခမ်းအနားမှာကြာဆုံးသွားသောကျောင်းသားအပေါင်းနဲ့ခေတ်ဆက်လွတ်လပ်ရေးတိုက်ပွဲဒီမိုကရေစီတိုက်ပွဲတို့မှာကြာဆုံးသွားသောကျောင်းသားပြည်သူရဟန်းရှင်တို့အပေါင်းတို့ကိုကာရဝါပြုခြင်းပန်းဝေချခြင်းကျောင်းသားများသမဂ္ဂတွေရဲ့သဘောထားထုတ်ပြန်ချက်ဖတ်ကြားတာတွေကိုပြုလုပ်ခဲ့ပါတယ်ကျွန်မခင်ငင်းညမှာ